တကောင်ကခွေးစီကြွက်ထီပြူးထွက်နေရပဲတွေ့လားအဲ့ဒါဘာဖြစ်လဲလေကြွက်ကြော်စားကြမယ်ဗျပထမဦးဆုံးကျွန်တော်တို့ရှမ်းလာတဲ့လေကြွက်ကိုမီးရင်ဖုတ်မှာပေါ့နော်မီးကင်တယ်လို့လည်းခေါ်တယ်ကျွန်တော်တို့ကောက်ရိုးထဲမှာဒီလေကြွက်ကိုမီးကင်လိုက်မယ်ကင်လိုက်တဲ့အချိန်ကျကြွက်ကလေးရဒီလိုမျိုးတဖီးလေးတွေနဲ့ဖြစ်နေအဲ့ချိန်ကျလို့ရှိရင်ကြက်သွားတဲ့ဟာကိုသူအပေါ်ရေခွန်လေးကိုညောခွာလိုက်အောင်မယ်ဒါလေးအပေါ်ရေခွန်ကိုခွာမယ်ဟုတ်ပြီရေခွန်ခွာပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီကြွက်ကိုခုတ်မယ်ပေါ့နော်ပထမခုတ်မယ်ခုတ်ပြီးရချင်းကြွက်ခုတ်တဲ့အချိန်မှာကျွန်တော်တို့ဒီဗမာတော်တော်များများစားတဲ့ဟာကကျွန်တော်ခေါင်းတို့အမိတို့ဖြုတ်တယ်ပြီးရင်အတွင်းထဲကဒီကလီတာတွေထုတ်တယ်ပေါ့တချို့ကတော့အသေးစားတဲ့လူတွေရှိတယ်အသေးကတော့သူကနည်းနည်းကြွက်စော်ပူနန်တဲ့အတွက်ကျွန်တော်တို့အသေးမထည့်ဘူးအတွင်းထဲမှာရှိရဲ့ကလီတာမှန်သမျှအကုန်ထုတ်မယ်ပြီးရင်တချို့ကတော့အတုံးကြီးတာကြိုက်တယ်ကျွန်တော်ကတော့အတုံးတီးလေးတွေပဲကြိုက်တဲ့အတွက်ကျွန်တော်အတုံးညံ့ကလေးတွေပဲနည်းနည်းတီးလေးတွေပဲခုတ်လိုက်တယ်ပေါ့နော်အဲ့တော့အကုန်လုံးခုတ်ပြီးသွားပြီဆိုလို့ရှိရင်ဒီကြွက်ကိုကျွန်တော်တို့စားအနည်းလေးထည့်ပြီးတော့ရီစင်အောင်စီးလိုက်ဗျဘာလို့လဲဆိုတော့အခုကျွန်တော်တို့ဘက်ကလေကြွက်တွေဆိုလို့ရှိရင်အစီအရန်ပေါ်ရပေါ့နော်အခုချိန်ကစပားကြီးလည်းတိမ့်သွားပြီဆိုစပားစားတာဖြစ်တော့ဒီကောင်တွေမှာအစီကအရန်များတယ်ဟိုလိုရီစင်အောင်လည်းဆေးပြီးသွားပြီဆိုလို့ရှိရင်เนาะကျွန်တော်တို့ဒဲဝဲကိုစီတက်မယ်ပေါ့စီထည့်မယ်ထည့်ပြီးသွားတဲ့အချိန်စီပူအောင်ထားမယ်တချို့ကငရုတ်သီးကိုရင်ထည့်တယ်ဗျအမှန်တော့မဟုတ်ဘူးကြွက်ကြော်ကိုကြွက်အကျိုးဆက်လေးကြော်ခြင်းလို့ရှိရင်အရင်ဆုံးကြွက်ကိုအရင်ကြော်ပါတယ်ဒီစီပူလာတဲ့အချိန်မှာကြွက်သားကြီးအကုန်လုံးခုတ်ပြီးကြတဲ့ကြွက်သားအကုန်လုံးထည့်လိုက်တယ်ထည့်ပြီးတဲ့အချိန်ကခဏဆောင်မယ်မှွေပေးမယ်နီးပြင်းပြင်းလေးနဲ့မှွေပေးပါတော့အဲ့လိုမှွေပေးမှဒီကြွက်ရဲ့အသားဟာရဲလာပြီဗျတော်တော်လေးကြာလေးဆိုကြွက်ရဲ့အသားရဲပြီးတော့နီလာပြီဆိုရင်အဲ့အချိန်ကျမှကျွန်တော်တို့ငရုတ်ဒီကြက်သွန်ဖြူကြက်သွန်နီစပယ်လင်ထောင်းထားတဲ့ဟာကိုထည့်ပြီးမှွေပေးမယ်ဗျအဲ့လိုထည့်မှွေတဲ့အချိန်မှာဆိုရင်တော့ပထမမီးပြင်းပြင်းနဲ့မှွေထားတဲ့ဟာကိုမီးတွေကိုနည်းနည်းရှော့လိုက်မယ်ပေါ့နော်မီးအေးလေးနဲ့ပဲဒီကောင်ကြက်တိုက်ပြီးဘာဖြစ်လို့လဲဆိုတော့ငရုတ်ဒီဂျိုးကတ်သွားမှာဆိုလို့အတွက်ပေါ့နော်အဲ့တော့မီးပေါ့လေးနဲ့ပဲกินပေးထားလိုက်လို့ရှိရင်တော့ဒီကောင်ကသူ့ဘန်သူမွေးလေးနဲ့ကြွတ်ကလေးဖြစ်လာမယ်ဗျာအရင်မီးပြင်းသွားလို့ရှိရင်လည်းငရုတ်ဒီကဂျိုးတူးသွားတယ်အဲ့တော့အဲ့တိုင်းလေးတော့ဆက်ကြော်မယ်ကြော်ပြီးသွားတဲ့အချိန်ကြလို့ရှိရင်တော့ပြီးပြီပေါ့နော်အရင်မှုေးလာပြီးချိန်ကြလို့ရှိရင်ငရုတ်ဒီကလည်းသူ့ဘန်သူ6လေးဖြစ်သွားပြီကြွက်ကလည်း6လေးဖြစ်ပြီဆိုရင်တော့ကျွန်တော်တို့ဒဲဟိုချလိုက်လို့ရပါပြီချပွားကြီးဆိုလို့ရှိရင်တော့ပြီးသွားရင်တော့ရန်စားကောင်းတဲ့ကြက်တိုင်းတစ်ဖွဲ့ကိုစပြီးစားတော့မှာဖြစ်ပါတယ်စားတဲ့အချိန်မှာကျွန်တော်တို့ကအခုကျွန်တော်အိမ်မှာကျွန်တော်အဖေအမေနဲ့ပြင်အဖေကျမကြီးမကောင်းတာဖြစ်တဲ့အတွက်အကျန်တဲ့ကျွန်တော်အကိုကြီးအမကြီးပေါ့နော်သူတို့အိမ်ရပါအိမ်မှာအတူတူလာစားတယ်ဗျာပုံမှန်ဆိုတော့ကျွန်တော်တာဖတ်တော့ပဲစားရများအခုတော့အကုန်လုံးအတူတူလာစားရတယ်စားရတော့ထမင်းဝိုင်းကခုံမဆန့်တော့အဲ့တော့အောက်ကကျင်းပြင်မှာပဲကျွန်တော်တို့အတူတူစားကြတယ်ဗျာလက်ရည်တပြင်းဒီစားတယ်ပြီးတော့ငပြာကြီးချက်တယ်တခုကကြတော့ကနေဘောပေါ့နော်ကနေဘောတူးစီဟာပြီးရင်ပဲပြုံးတယ်နော်ထမင်းကိုမေမေလေးစားလိုက်တယ်ဗျာဒါကတော့ကျွန်တော်အရန်ကြိုက်တဲ့ဒီရွာပြန်ရောက်ပြီဆိုရင်တော့ကျွန်တော်အရန်ကြိုက်တဲ့ကြွက်ကြော်ဒီကာလမှာဆိုရင်တော့ဒီကြွက်ကြော်အရန်စားလို့ကောင်းတယ်အမျိုးကျွန်တော်တို့ဒေးဆိုင်တွေမှာစားနေကြွက်ကြော်နဲ့ဒီကကြွက်ကြော်နဲ့အရသာလုံးဝတခြားစီပဲဗျာပြီးတော့ဒါကိုမျက်စိနဲ့မြင်ရတဲ့ကြွက်ကိုယ့်ဘက်ကိုရှာပြီးရလာတဲ့ကြွက်ဆိုတော့အေးသေးသေးရုံကြီးစားလို့ရတယ်မျိုးကဟာကြီးကကြတော့သူတို့အရေကုန်နှွာပြီးသားကိုလည်းမတွေ့ရဘူးနော်ဒါကတော့ကိုယ့်ဘက်ကိုကောင်းကောင်းမွန်မွန်အေးစစ်စစ်နဲ့စားလို့ရအရင်စားလို့ကောင်းပါလေအားလုံးကျေးဇူးတင်ပါလေဗျနောက်ဗီဒီယိုတွေမှာဆက်တွေ့ကြတာပေါ့